ချေရတဲ့ပြည်သက်တွေနဲ့အတူတူဆောင်တွင်းကျင်လို့ကျွန်တော်တို့မြန်မာဇလန်းတွေပန်းထောင်ကြောက်ဇလန်းတွေလေးကိုဖန်မိလေးလောက်ထားပါတယ်ခင်ဗျာအဲ့ဒီဖန်မိမှာကျွန်တော်အပါဝင်တခြားသောကျွန်တော်တငယ်ချင်းနှူးပညာရှင်အများကြီးလည်းလာမှာမို့လို့လာခဲ့ဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာဒီမြန်မာဇလန်းတွေပန်းထောင်ကြောက်ကိုလုံမဲ့ဖန်မိလုံမဲ့နေရာလေးရတော့အဲတိုင်းစီတီဂျူဝယ်လရီမော်promotion area indo မှာပြုလုပ်มาပဲဖြစ်ပါတယ်ခင်ဗျာခြေရတဲ့ပြည်သက်တွေနဲ့အတူတူအမှတ်တရတွေအများကြီးဖန်တီးကြလို့လာခဲ့ကြဖို့အတွက်လေးစားစွာဖိတ်ခေါ်ပါတယ်ခင်ဗျာဆုံးကြပါမယ်เนาะ